ကျွန်တော်မလိုက်ပါဘူးကျွန်တော်ဆိုင်းမားတွေတွက်လိုက်ခုနဖုံးဆက်ပြီးအားကြီးကျွန်တော်မလိုက်ဆိုင်းမားတွေမင်းတို့အဆူတော်တွေပဲလွတ်လိုက်ဟုတ်တယ်ဟိုကုန်းကတော့ကျွန်တော်မလိုက်ပါဘူးဟိုတောင်ကိုကသေးတာငမောတို့ကောင်ကစားသည့်ဖြစ်တော်မှာမလိုက်ဘူးဘယ်တော့မှမလိုက်ဘူးကိုကကြီးကွာဟုတ်ရောမဟုတ်ဘူးဟဲ့ရောအမိခံပြီးတော့လုပ်နေတာဒီအများကြီးဟဲ့ ကောင်းတော့ဘူးအရာကိုကိုပြောတာဒီနောက်ကမပြောဘူးလို့နောက်ကပြောမလို့လည်းရှေ့ကောက်ပြီးလဲဆိုပြောကြအောင်ကိုမရှိတော့ကျွန်တော်ဝမ်းသာနေတာအဲ့ဟာဝမ်းသာအော်ဒီမှာတွေ့ရဆုံရဒီမှာဆရာတော်ကြီးရဲ့သာသနာ့ပြုနေမြေဆိုရင်ကိုကိုကျော်စင်းရလည်းမြေလို့လို့ကျွန်တော်ဒီနေ့ပွဲလာခဏလာကောက်ဦးလေနောက်တခြားပွဲတွေရှိနေကျွန်တော်ကခဏတော့တချင်းလေးလာဆူပြီးတော့ပူဇော်မှုပါတယ်အော်ဒီကူတီးရတယ်ဆိုကာ
ားတော်တော့လည်းကောင်းတယ်အိပ်ပျော်သွားတယ်အာနားတော်ကောင်းတယ်နားတော်ရင်လည်းအိပ်ပျော်သွားတာဗျာကောင်းလုံးလို့တကယ်ကိုကောင်းတဲ့ပညာရှင်တွေတကယ်ဆိုင်ဆရာစစ်စစ်တီးတွေကြတယ်ကျွန်တော်ကဘာမှလည်းမဟုတ်ပဲနဲ့ဘုလုံးကောင်ဒီလုံးကောင်နှစ်ပေါင်းလုံးသုံးပေါင်းလုံးမှတီးတယ်လို့နောက်ဆုံးမှတီးဆိုတော့အတော့ကိုစိတ်ညစ်နေရအလုတကာကိုကြောင်စိတ်စိတ်ညစ်မှဆိုလို့ဒါဘာမှကြီးမကြပဲနဲ့ကျွန်တော်တီးခံနေတာကျန်တဲ့ဘွဲဆိုချုပ်ပြန်အိပ်ပြီဗျာလေဖြစ်ပါတော့ဘူးဘူးဘာလို့လဲသိလားကျုပ်ကလည်းပေါင်းတဲ့လူတွေကြည့်လေအစိမ့်ကလားတဲ့ရှေးပြေနိုင်နဲ့ဘိုးနိုင်နဲ့ပေါင်းတာမြန်မာပြည်ကိုကြောက်စီကျွန်တော်ဘယ်တော့စကားအကုန်ပြောတတ်တော့မလို့လို့ကိုလိုကန်နံပေါ်ဟိုတူတော့ပြောလို့ပြောတာပါမင်းသားဘိုးလို့မသိလို့ပေါင်းတာမန်လေးဆိုင်လောက်ကဒီကောင်လေးဖြည့်စီတပြက်ပေါ့လေကကိုရှင်တရားလေးကြီးကောင်းပါလေစိတ်ဓာတ်လေးတွေပြက်ဒီကကြတော့နောက်တော့နောက်တော့သွားကြအောင်ဗျာဟုတ်လားဗျာဟုတ်ပါတယ်ဟုတ်ပါတယ်ဟုတ်ပါတယ်ငါတောက်ကတော့ပေါ့မြန်မြန်ပြီးသွားအေးတာကျုပ်ကထောက်ကရအောင်သူတီးလို့ကိုကျုပ်ကမသိလားဟုတ်ကြည့်ရှင်ဘာမှမဟုတ်ဒီလူကြီးဒီလူကြီးကြီးကြောက်နေလက်ကတည်းကတည်းကတီးစားလာတယ်လက်ခုတ်မင်းကြီးနဲ့ကျွန်တော်လက်ခုတ်ကြောက်တယ်လက်ခုတ်ကကျိုးစိုးတဲ့လက်ခုတ်ရှိတယ်၆ထုံးတဲ့လက်ခုတ်ရှိတယ်ဒါကျွန်တော်၆ထုံးပဲချင်းနေတာပဲတော့ဘုံကြီးဒါလေးကပတ်မှုပတ်မှုဒါလေးပဲမှန်တော့ဒီတိုင်းကြီးလေရတယ်ဒါပေမဲ့ဆိုင်းတီးကြတယ်ဆိုင်းဝင်းနဲ့ဝင်လာပြီဆိုပိတ်သက်ကိုဖြိုးပြီးတာအခုပညာနဲ့ကွန်ပျူတာအလုံးမင်္ဂလာမန်တက်ကျက်ဒီမန်တက်တန်ငါစင်ဖျားစင်ထားတယ်မြန်မာတို့ရဲ့ရိုးရာဓလေအလူမန်တက်အလှရီစင်ရတယ်ကိုရိုးရာလည်းအလှရီစင်ဟုတ်တယ်ဟုတ်တယ်နော်ဟောတန်အင်းငန်းဝစ်ပြီးတဲ့ကိုရင်းလေးတွေဟောညက်နေချာကြောက်လာဆံရီကြောက်လာတရားဟောတယ်အလူမင်္ဂလာမန်တက်မှာကျက်ဒီရှိတယ်စကားကျက်ဒီရှိတယ်ဟန်ပန်အမှုရာအဝေစားအနေတိုင်းအပြောဆုံးဒါလေးနဲ့ဂုံပြပါပြောတယ်တေကားမွေးကင်ကိုတားကြည့်ညိုစရာကောင်းတာဟုတ်လားဟုတ်တယ်အဲဘာလဲဟောတို့တို့ဘယ်နေဆရာလေးကိုတဲ့လူအဲမာကျွန်တော်တပည့်ပါပဲဟုတ်လားပါတင်ငန်းမွေးပင်ကရုံတုံးပြီးကြတဲ့ကွာတအားကြည့်ညိုရကောင်းတယ်ဟုတ်ပါဘူးညာပြသွားတော့အောင်မှာမဟုတ်ဘူးသူဘီယာရီကြီးလိမ့်တောင်းတယ်ပါရိုက်မယ်ပြောမှတင်ငန်းသွားခြုံတော့တယ်ကဲဒါလေးကိုကျွန်တော်စက်ပြီးကြည့်မယ်နော်ဟုတ်ပြီးပါပြီးပါကြီးလို့ခဏဒီမှာကြီးလို့အားမရဘူးဝိုးသွားဒီကိုဟဲ့တော့ဟုတ်လို့ဆိုNeme ya, neme ya.
Oh,
တပင်သက်ခေါ်နေတဲ့ခင်ဗျာမယုံမရှိနဲ့ဗျာဟုတ်ပါဘူးအာကျွတ်တို့ပလိမ့်ပါလေဒီမဲ့ပလိမ့်ပါလေဒီမဲ့မင်းသမီးမင်းသမီးနော်မန်လေးကိုဝင်းတော်သားထဲမှာကားတယ်မင်းသမီးဟာအဲ့ဒါခေါင်းရဲလောင်နာတာအကုန်အကတွေပြောက်လို့ခုခဲသီးသိရောင်းနေအစတွေကခဲသီးသိရောင်းနေတာအဘိဓမ္မာကြည်လာလေအောင်ဆိုင်ကိုဘယ်လောက်ရှိတယ်လေလို့ဒီချိန်မှာကိုယ့်တဲ့ဘလုံးပညာတတ်တဲ့ဆိုင်ဝင်တဲ့ဝင်လို့ကိုယ်ဆိုင်စီရတယ်ဒီချိန်ကိုပြောတာနားထောင်မှာလက်ကြည့်ရမပြောဘူးဟတ်ကိုကြီးဖြစ်နေတယ်လားဘာလဲခင်ဗျားပြရမှာကိုကိုနိုင်လေဟုတ်ပါဘူးသူကသူ့ဘာနေသူတဲ့မင်းကလည်းအော်ဦးပြောက်တဲ့တည်းကြီးစူးကြတာတာကျွန်တော်ဘာမှလည်းမလုပ်ဘူးသူပြန်တောင်းတော့လောကရောက်နေတယ်ကျွန်တော်လောကအိုးရေလောကအိုးရေလာအောင်ကိုအားပါဘူးပြန်ရလေးဦးကပါတော့ကြရပြီရလားဆိုင်ပေါ်လေအောင်မေတော်တဲ့တချင်းကြီးကိုဒါတသက်မဲ့ကျွန်တော်မတီးနိုင်ဘူးဆိုတဲ့ပုံစံမျိုးတွေဘယ်နာထားရလဲတီးနိုင်တယ်ပေါ့ဒီကချင်းလေးကကျွန်တော်မတီးနိုင်ဘူးမဆုံနိုင်ဘူးလို့ပဲထင်တာနောက်ခါဆုံးမဲ့ရတကယ်တော့သူတို့ဒီအချင်းကဟဲ့လို့ဆုံးမဲ့ရလားအောင်မေတော်ကမရဘူးဟဲ့ဦးဆုံးရဲဦးမောသူကလည်းစာသားကိုတိတိကျကျလိုက်မှတ်နိုင်မလားပြောငါဆိုပြမယ်ချုပ်ပြီဘုံဆုံးမြတ်တော့နိုင်စက်ကြီးမောနိုင်လားဟောတချင်းကြီးပြောတာအာရင်တော့ဟေဝဆုံးမြတ်ရတယ်ကိုတရောင်းသားလိုက်တောင်းနေတဲ့ခေါ်ဟာငါအရင်တချင်းကြီးဩဆုံးပြနေတာဘုံနိုင်ဒီကောင်ကငါကတော့ဩကာနာပါဒီကောင်ကရှိရတာမတော်တာထိမိတော်တော်တက်နေဒီကောင်လေတစ်ပိုင်းတစ်ပိုင်းလောက်နော်ဟာပြုံးစီတွေ့လားကျွန်တော်ကျတော့ဟေမိုဆိုမြင်ရသလားဗာညာနဲ့ဟာလူကြီးဆိုတာမှားရင်ဒီလိုဖြောခံမင်းတို့လည်းလူကြီးတော့ကိုစိန်ကလားတစ်ချိန်လုံးဖြောခံမရှိနေတာကြောင့်ဩကြာတော့လဲဖြောရပါများတော့လူကြီးတွေလည်းမျက်နာတွေကိုညောင်းတယ်နှိမ့်ကြွရင်နင်းခံကြီးတွေတော့မျက်နာကြီးနော်ဆိုကြည့်လိုက်အောင်ဆိုကြည့်လိုက်ပြတ်ကြည့်လိုက်မယ်နော်ဟုတ်အလုံးအမတွေကရှားတယ်နော်ကိုမလုံးဘူးကနစကြက်ကနေရတာစလားကြက်ပြတ်နေတာကြက်ပြတ်နေတာကနစဟုတ်ပြီဒီမဲ့ရှုပ်နေနေရောက်ပလိုက်တူတယ်ကနစအလုံးမင်္ဂလာရင့်မြတ်ချင်းကဘာလို့ဒီပြောင်းရွှေ့လို့မလုပ်ရရှိ
လေးကလည်းဖိတ်စာကြည့်ပြီးဆိုတော့အဲကျွန်တော်ကိုကိုယ်ဆရာကြီးရှိရနေမဟုတ်တာပြောတာရှိရနေလျှောက်ပြောနေရမှာပေါ့နော်အဲကျွန်တော်ကခဏနေရပိုင်အောင်လဲဆိုတော့တည်တယ်ကျွန်တော်80ပေါ်တည်တယ်ကိုကျော်စိတ်နဲ့အမနဲ့ကုန်ပြည့်စင်တော့နော်ဟုတ်လား80ပေါ်တည်တယ်နော်ကျွန်တော်ဖေဖေရဲ့ဆရာဦးစေတောင်းကိုကျွန်တော်အထွာလေးနဲ့ကဲဘုရားရတော့ရတယ်။ဟာဟဲ့တရှိသူနဲ့ရောပြီးကဲတူးမကနိုင်ဘူး။ဟယ်လို80ဘောတိတ်တယ်ကျွန်တော်ကိုယ်တိုင်ရေးဆက်ထားတယ်။တိတ်တယ်လေးနဲ့ကျွန်တော်ကကုန်ပြည့်နေတယ်။ဟုတ်နော်။အသက်80ကြီးတဲ့လူများကြွားပါခင်ဗျာ။80ဘောတိတ်တယ်ယေဆလုကျွန်တော်တီးဆိုမေးခင်ဗျာအဲ့ဒါအစ်ကြီးညွှန်ရရပါငမောရတယ်ညောနော်ငါဘောတူတန်းကွာအချိန်သေးပါလေဟောကွာငါဘောတူတော့မင်းတို့အတန်နေပြအဲ့ဒါငါဘောပဲဟုတ်လားငါဘောတူစားငါမဖြစ်ဘူးကဲကျွန်တော်တို့တော့တီးလုံးလေးကိုလေလုပ်ခဲ့ကိုယ်ရနေလို့တက်လေးရှိရတော်လေးလုပ်ကျွန်တော်အတော်လေးကျွန်တော်မေ့နေတော့တော့တိထယေဆလုကျွန်တော်သိဆုံးမယ်
ဆန်းသက်တယ်ညီတော့တာပဲနော်ကိုဆန်းဆန်းဒီဆန်းဆန်းပေါ့လေတော်ပြီးတော့ပြန်ပေါင်းတီးတုံးလို့တကပြန်ပြီးဟုတ်လားကျွန်တော်ဘရိုက်တာရှူလာမှာတီးတာအဲ့ပုံစံဟုတ်လားခင်ဗျာလေးဟုတ်ကြလေးဆန်းဘလို့ဒီမထွက်လို့ပါတဲ့သူကသူဆိုတဲ့အမအော်ဝင်နေဆိုပြရသေးတယ်